ားလုံးမင်္ဂလာပါကျွန်တော်ဒီဘက်မှာငဖယ်ငဆုပ်ဟင်းလေးချက်စားမှဖြစ်ပါတယ်ဆက်ဆက်လေးခင်းချင်းသေးလေးပေါ့နော်ကဲကျွန်တော်တို့အရင်ဆုံးငဖယ်ကြော်ဖို့လုပ်မယ်ပေါ့နော်ဒါကတော့ငဖယ်အချစ်ပန်းငဖယ်အစ်ပေါ့နော်ငဖယ်အစ်အောင်မှာကျွန်တော်တို့ဟိုဟာအချင်းကြီးလေးနဲ့နည်းနည်းနှိပ်ထားပြီးတော့နှက်ထားတာပေါ့နော်အဲ့လိုစီနေစားထည့်လိုက်မယ်စီတက်ဖို့တက်ဖို့နော်ကျွန်တော်ဒီမှာ curry paste နဲ့ထည့်လိုက်မယ် curry paste ဆိုတော့ငရုတ်သီးရယ်ငရုတ်သီးတောက်ရယ်ကျက်တုံဖြူရယ်ထောင်းထားတာပေါ့နော်ဒီနေ့ကျွန်တော်တို့စမင်းမုန်နဲ့ထည့်မယ်ကျွန်တော်ခုနညီးထားတဲ့ကျက်တုံညီနဲ့ကျက်တုံဖြူနဲ့ငရုတ်သီးစိမ်းနဲ့ထည့်လိုက်မယ ဝင်လာပြီဆိုတော့ကျွန်တော်ဒီမှာကန်ချင်းလေးနှလုံးပြီးထားတာထည့်လိုက်မယ်ကန်ချင်းလေးနည်းပြော့လာတဲ့ဒီခဏလေးဝင်ပြီးမော်နော်ကန်ချင်းလေးပြော့လာမှာပဲကျွန်တော်ခုချိန်လေးကန်ချင်းလေးပြော့လာပြီဆိုတော့ကျွန်တော်ဒီမှာခုနကြော်ထားတဲ့ငဖယ်လေးတွေထည့်လိုက်မယ်ငဖယ်ဆိုတော့နော်ဆိုဆိုထည့်လိုက်မယ်ကျေကျေထည့်ရရနဲ့တော့စာပြာထည့်။ကျေကျေအရသာမုန်းနေနဲ့ထည့်မယ်။ကျေနေတဲ့အကြည့်ပေါ့နော်။ကျေနေတဲ့အကြည့်နဲ့ထည့်မယ်။ကျေရရနဲ့ထည့်မယ်။ကျေကျေနောက်ဘူးလားနော်။နောက်ဘုံကြီးလို့ရှိရင်ရေပေါ့နော်ဒီခွက်တဝဲလောက်ထည့်လိုက်မယ်ဝိုင်းကောင်းကိုရေနည်းနည်းလေးခမ်းပြီးတော့အနှစ်ကလေးပြစ်လာတဲ့အထိပေါ့နော်တည်ထားလိုက်မယ်ကျွန်တော်ကဲကျွန်တော်ခုဆိုရင်တည်ထားတာဟောတော့ရှိတယ်တည်ထားတာ10မိနစ်ကျော်15မိနစ်လောက်ရှိတယ်နော်အနည်းလေးလဲခဲလာရင်ပြစ်လာတော့ဘုံခင်းရရတယ်ကြီးဆိုတော့နည်းနည်းလေးနည်းနည်းအုပ်လိုက်နော်နည်းနည်းလေးကတော့ဒီလိုခင်းတော့မပါဘူးဖြစ်တယ်မွေးရတယ်နော်နည်းနည်းလေးအုပ်လိုက်မယ်ဟင်းချခံနေပြီဆိုတော့ဒီနေ့လေးတက်အောင်လုပ်တော့ဟင်းနေထားအတော်ပေါ့နော်ဟင်းကြီးလေးပြပြလေးနဲ့ဆိုတော့ဒီထားလေးဟင်းလေးလေးနဲ့ဆိုတော့ဒီပေါ်ချလိုက်မယ်နော်
ငါအခုဆိုရင်လောကရှယ်ချက်သွားပြီဆိုတော့စာမပညာနဲ့မှာထည့်ပြင်လိုက်ပါတော့ငါဖေငါဆိုရင်ကကောင်းလေးခွဲရပါပြီတတ်တတ်ရှင်းရှင်းလေးနဲ့အိမ်မှာချက်စားလို့ရတယ်မြူဒီဇိုင်းလေးနဲ့မွမွေးလေးပေါ့နော်နည်းနည်းလေးမြူဒီဇိုင်းနဲ့